哎，一家过夜不要拉皮了。完了吧？完了，完了，完了。来，完了。这你看，这你看。好的，好的，好的。来。完了吧？三百七毛钱呢？来。高西良呢？江西啊，你别搞了，你比较满意呢？多么呢？他到那秋季都要奶茶的，对不？一家贵，老呢要米嘛？一家贵啊咯。来，外毛。高西三百东龙路啊，东龙路摆多的了喏，阿边那个。来呀，县里呢阿边家吧。不要我们这溜了，打开讲。啊！干杯！好了，干杯！加油！猪肋巴别，打你比较慢了呀，稍微拖你一点喏。好嘞，好嘞，好嘞嘞！火肋巴。三百七毛，六火巴别。一百六，贵高呢，比这里来高呢，别喏。哎，老三位嘛，包五路。高曼尼，阿片呢？高曼尼。蓝腰腿，包下了，都都要过。哎，到那个胸段，那里边满里都都。来呀，县里、代理，不对，我们这样嘛。我们西乌拉、西乌拉没的过来着，刚来的三百块，买的。好的，过过哪里呢？我呢，我这里的司机不忙，我来给你开多少呢？可以三百的龙包多少了？万块吧。后面楼梯上来的多了呗，挨着那碰到比较，我那碰标比较特玩。玩快吧，尾巴那边，玩给明个喇叭，阿龙们喏，来呀，县里、代理比阿皮路亚的。好的，贵州那边了，贵州快点，四门包里边，你现在在哪里边？高里的，高那边喏，重要了，满意度。玩。快吧！可以了，三百内容起比较低了，就那对了，喏。哎，三百，腰托一下。One， 快吧，三百七毛边。可以三百吧，三百搞到那排五百毛边喏。咱们三百得包土边，好不搞了？可以的，包土呗。马龙西米过去了，拜面喽。来，红嘞，明了吧？十万嘛，搞嘛的呀？那票钱里的白钞比较完了。来，十万嘛。下来小农提嘛农，这个干那农的工里的。三百多万毛。加油吧！三百七毛，万三百毛票。买个罗，超买撇他来着。没嘛没呀，就搞毛里头钓鱼呢。都三百毛，可以三百，这龙包这边。好的，一家贵了，老在啥看的呀？一家贵。
ကန်နေကန်နေအဲ့ကောင်လေးကမညာဘူးနော်ဆရာလေးလောက်ပဲလားတလောက်ပဲလားပြော့တယ်လို့မကန်သေးတာပြော့တာမဟုတ်မကန်သေးတာကိုင်းနဲ့ကကြီးနဲ့ကကျွန်တော်တို့ဖမ်းမှာပဲခတ်မှာပါနော်ကျွန်တော်ဝဘိုးတော့ကွင်းမှာပါနောက်လာ21ရက်နေပါဗျာဩမာရဲအကြွေးတတ်ထားနော်ဘယ်ဟုတ်တယ်အကြွေးကောင်းတယ်ကန်တယ်အဲ့ကောင်မညာဘူးနော်အဲပွဲရတော့ကောင်းမယ်ဗျခေါင်းလေးမွေဟုတ်တယ်လို့ဟေးဟောတာကာကြီးကွယ်လေးခုံရမယ်ဟောတာကွာသိလားမင်းကြီးပါသိမယ်ကွာသိလားတေးလေးဟောတာကွာတေးရကတ်တဖို့တော်ကြီးရပြီလားသိမလားအာဆလေးစားဟိုရာဟိုရာဟိုရာအဲ့ကမဲ့ဆိုတော့ကိုရေးချင်းလုံးအဲ့လိုမပြစ်လိုက်နဲ့ဒီကဲလက်ပြစ်လိုက်နဲ့ခဲရောက်ပြစ်လိုက်နော်အဲ့လိုမပြရဘူးလူကိုပိတ်ပြစ်အဲ့လိုလိမ့်မပေးဘူးကိုကျော်လေးမင်္ဂလာပါကိုကြီးဆမားကြီးကြီးဆိုင်ပါ27ပါ27မှာဒီကြောက်စားပေးမပိတ်ဘူးဟာစားပေးအဖွင့်နေပြီဒီမင်းညက်ရက်ပေါ်ကလူပြင်ကြီးပါ37မှာအာဘောသေးကျွန်တော်ကလက်နဲ့ကင်လွှင့်နေရတာနည်းနည်းစောင်းတာရှင်အားနာတယ်နော်ဟုတ်ကဲ့လို့လိုက်ဟိုရင်ရင်လေးကြည့်ချင်းဥပြောင်းစီမှာဝင်ကြည့်လို့ရတယ်ဥပြောင်းလိုက်ထဲမှာဝင်ကြည့်ပါဥပြောင်းတောင်းနဲ့လွှင့်ပေးနေနော်39ကွင်းမှာဟုတ်ကဲ့ဒါကြော်ပြီးပါမယ်ဟုတ်ကဲ့ပါကြ73ပါဗျာဟုတ်ကဲ့ကျွန်တော်ကနည်းညောင်းဝိုက်ထိုင်လိုက်အောင်မယ်ဆိုင်စားလိုက်ပါမယ်ဟဲ့ကျွန်တော်တို့မမြင်ဘူးလေဦးကဟုတ်တယ်ချင်းသမားတွေများတာပွဲတွေများများကြည့်ရတာပေါ့နော်လူငယ်လေးလည်းခုမနေရှင်တဲ့သမားလေးတွေနော်ဒီကောင်လေးတွေဆိုရင်တော်တော်ကောင်းပါတယ်၃ယောက်ပြည့်လိုက်လည်းစားပစ်အားရောနော်လစ်ကောဖိုက်တာရောနော်ပြည့်စုံပါတယ်ဒီကြီးနဲ့ပေါ့နော်ကိုယ့်ကိုအသက်ကြီးမှန်းသိရ39ကွင်းလို့ကျွန်တော်လည်းဖြည့်နေပါတယ်။ဒီနေ့ပေါ့နော်ကျွန်တော်ရှင်သွားရလာရင်စိုက်တော့တယ်။အေးဟွာကျွန်တော်ဝတ်တုပ်လေးပဲတည်တယ်ဗျာကျွန်တော်စီမီပွဲမှာတော့ပါသေးတယ်နော်ဒါနောက်ထင်းလေးပါ။တချို့နေသားလေးကိုမိုက်လာ။စိတ်ပြူတော့ပူလို့တော့အဲ့ဒါ။လေ။ဟောအပေါ့။စိတ်ပုတ်ကြည့်တော့ဦးတယ်။မန်ဖက်ပါမယ်ပြန်ကြီးပါ။တခါကျစိတ်ပဲကိုငေးလေလို့ရင်ကိုမလေးကျွန်တော်ကြည့်ပြုတ်ပြောပါလား။စိတ်ဆိုးပါနဲ့။ဟုတ်ကြပါရဲ47မှာ47ပါတော့ကျွန်တော်တက်ရသွားပါတယ်ဟုတ်လားသုံးလုံးပေါ့ပြေးလိုက်ပါအစားမောဟုတ်ပါတယ်ကျွန်တော်လည်းဖြည်နေပါဗျာ तू မကြားတာဖြစ်မယ်နော်39ကွင်းလို့ဖြည်ပါတယ်ဝေးပါတယ်ဝေးပါတယ် 74 ပါ74 ready late โอเคပါစမ်းဝေးနားလည်းပါတယ်84ပါဥစ္စာဟုတ်ကဲ့ကျွန်တော်ပြန်ပြောပြပေးတယ်ဟုတ်ကဲ့ကျွန်တော်ပြန်ပြောပြကျွန်တော်ဟုတ်ကဲ့ကျွန်တော်ပေါင်းလိုက်ဆိုတော့ပြန်ပြီးပြန်ပြလိုက်တော့ရှိတော့ဘူးလားကိုတော်စင်းပေါ့ဆူရတော်စင်းခုနကလာရှုံးသွားပြီကိုဘက3ယောက်ကိုတော်စင်းနဲ့ချုပ်လိုက်ဟုတ်တယ်ကိုသစ္စာရေဒီနေ့ရာသီဥတုကတာရတယ်ပြေးရှုံးသွားရဟုတ်လားကျွန်တော်လည်းစိတ်ကြည်နေအဲ့လိုက်လေးလွတ်လို့မရဘူးဗျဒီနေ့ဗနန်းကြီးအများကြီးဆိုတော့သူတော်တော်ကတော့ဆက်လာတယ်အလုံးမရဘူးတကယ်ကခလုံးမရရင်ပေါင်းနေတာအဲဒါကခေါင်းကြီးလှုပ်တာခေါင်းကြီးစားပိတွေလှုပ်ထားလိုက်လမ်းလမ်းပဲလို့ထင်ပါတယ်ခေါင်းကြီးစားပိတွေလာပြီနော်တိတ်ပြီတိတ်ပြီတိတ်ပြီငေါ့လဲရှောင်းမရမှာဟာဟိုအဲ့လိုဘူးပြောင်းရေကာရနော်ဖုံးလွင့်သွားမယ်တွတ်တာကန်တာဟေးဘောမမလာပါအေးဖို့ပါစားပေးချိန်မှာ48ပါဗျ။အေးမူလာစဲအစာကောက်နေပြီလား။ဟောင်းနေကျင်းတယ်မဖားသေး။မဟုတ်ဒီမှာ9ပါလို့။ဖားသေး။ဘိုက်6ကိုဘိုက်။စားပေးရိုးရိုးထိုးနေပါနော်။ဟေးဟိုကျွန်တော်လိုက်ချိန်မှာလိုက်ရပါမယ်။
ဘာလို့မတီးရမှာလဲလို့4 8ပါဝေးပါလေဗျာနော်ဝေးပါလေရောက်ပါလေအေးပါပါเออ8 4บาขออีปวยอ่ะ6ละใบ21ရက်နေပါแกบลูเนี่ยเนาะ11ปวยตะบวยได้ขึ้นมาบาเนาะแต่คราวนี้ปฏิเสธโจติมีอติไปท่าล่ะเราปวยก็ปวยยัดนี้มาเราโปสเตอร์เนี่ยติชาติมไปมาเนี่ยเนาะโอเคบาเราอาไปได้ปฏิเสธเดียวชิ้นสีดําของเราเจซูอ้ายติมาเลยนะเนาะเรามะนะเพียงมันเดลีซิ้นมาบาตอสินคลีเล่เนี่ยเตะปวยရှိပါတယ်ဗျာเนาะရေးချင်လည်းပြောပွဲရတယ်5 8ပါချုပ်ပြောင်းဆရာလေးရဲ့ချုပ်နဲ့ပြန်ပြီးတော့အလုတ်လုံနေเนาะရေးပြီးတော့လို့ပြောပါတယ်အောင်ကြီးတဲ့မန်လေးတဲ့ဘာလို့ပြောရလဲမသိဘူးဆရာဒီကတော့အထုတလဲပြောရမလို့ပါဘူးဒီဘက်အခေါ်ကြီးနဲ့အကြောက်ွေးပါဘောစီရာနဲ့ကျောင်းဆရာပြည့်ပြည့်လာအတူတူမလာဘူးเนาะမတော်ပါဘူးမနေ့ကတော့တော့ပါ95ပါဗျာနော်စာပစ်တလုံးပေါက်သွားတယ်ဗျာနော်ကျွန်တော်တော့ဝယ်ပြီးတော့စမ်းကြည့်ပါဦးမယ်ကျွန်တော်မှရှိတယ်ဦးဗျာဟိုမင်းကအေးဘယ်လိုလုပ်ပါလဲကျွန်တော်ရှိတယ်ဗျာရှင်းပွဲလည်းပြောလည်းပြောဝင်လာမလာတော့ဘာလို့ဒါလဲအေးအော်ညည်းလုံးပါလေဟုတ်ကောကျွန်တော်စမ်းကြည့်ရမယ်ဟုတ်မှာနော်ခလိုတွေဟုတ်တယ်ဂေါ်ကြီးကနော်ကက်ဘလူးနဲ့အဖွင့်မှာပိုက်5ပြည့်နှစ်တပွဲတဲ့ခန့်မှာနော်ဖန်မှာပါ95ကောင်းပါလေဂေါ်ကြီးစက်ထားနော်59မှာစားပစ်ချိန်ပါဗျကွန်မန့်တွေဝက်ချင်းနေပဲဖြစ်နေနော်ဘာဖြစ်လို့လဲမသိကွန်မန့်တွေကျွန်တော်မမြင်ရအောင်ဖြစ်နေလိုင်းမကောင်းလို့တယ်59ကိုစားပေးကတော့တည်တယ်ဗျာနော်တော့လျှောက်ခုနလုံးလောက်ရှိသွားပြီ။ဟုတ်တယ်ကျွန်တော်အတန်မကောင်းဗျာနော်ဥပြောင်းတော့အတန်ပါဝါကောင်းတယ်ဒါဒါလည်း20အားစကားပြောတယ်ဗျာကျွန်တော်တို့ကြတော့နော်ဥပြောင်းဥပြောင်းအတန်ဥပြောင်းတော့အတန်မကောင်းဆိုတော့ဥပြောင်းက20ကောင်းတာအောင်နော်ဟုတ်တယ်ကျွန်တော်အတန်ကောင်းတာ20ရှိရလေကတိပြောင်းမျိုးလေးကျင့်ဟုတ်တယ်အဓိက20ပဲတော့လို့တာတင်တာဘာမလို့ဘာလို့မပါပြန်ရမလို့ဘာလို့ကောင်းကြာရတာတော့ပေါ့အဲ့တိုင်းမှပဲမိုက်ရတော့ပါတော့ပါလေအဲ့တော့ပါအဲ့ရောပြရတော့ပါအဲ့ရောချင်းမရလို့ဘယ်သူမှမပြောဘူးခက်တယ်ဒီရဲ့မပြောလေ9 9စစ်ပါဗျအဲ့နေပြီးတော့ဒါမှန်လေးနဲ့နောက်တရအောင်ကြီးလားမသိဘူးဖိုက်တာနာမည်ကအောင်ကြီးပါမင်းကြီးရဲ့အောင်လေးရဲ့ဝတ်တုတ်ရယ်ပဲနော်ကျွန်တော်ဟိုအလေးကဝတ်တုတ်လေးရတာ CK ပွဲမှာခက်တဲ့ကောင်လေးပါခြေရတော့ကျွန်တော်တို့တေချာမသိဘူးပြန်နော်ဂေါ်ကြီးပွဲခြေတော့များတယ်ကျွန်တော်တို့ကတည်တဲ့လူတွေမဟုတ်တဲ့အတွက်ခြေတေချာမသိပါဘူးကိုယ်စားပဲတလုံးထပ်ပေါက်တယ်ဗျ7 9ပါကျွန်တော် KTB မသွားဘူးကျွန်တော်မာဆက်တွေသွားတာ KTB အတန်နဲ့အော်ရလို့လေဟုတ်တယ်ကိုရှိုင်းရေနော်ဥပြောင်းတော့မမီဘူးလေပါအတန်ပါဘာညာနေထားကြတော့ဒါညာမောင်း7 9 7စာပဲပေါက်တယ်ဗျလက်7မှာဒီမှာဗျာကိုတက်တာကြီးတောင်းနေတယ်ဗျာဝယ်ရစက်တော့ရ7လက်ပါအဲ့တုံးမဲ့ပဲလိုက်တာဂေါ်ကြီးဟေးလို့ဖြစ်တဲ့ဝင်ရင်တင်ပြီးတော့မနေ့ပြန်လာမှာနော်ဝယ်ကောင်းလေးဆိုကျွန်တော်ညှိပြီးသွားမယ်ဗျာအပ္ပဒါကိုထိုင်တော့ကျွန်တော်မလုပ်ဘူး။ဟာလို့လည်းမလုပ်ဘူး။ကျွန်တော်လုပ်လို့ရတာ။လုပ်ပြီ။ကိုရလေ။ရာယူ။လေ။
7လက်ပေါင်း7လက်ပေါင်းညောင်းဝိုက်ပြန်ထိုင်လိုက်အောင်ပါကျွန်တော်လည်းဝါကြီးတို့က7ဘုက3ယောက်ကလက်ပါ7မှတ်ပါနော်အမကြီးပါအဲ့တောင်အောင်ကြီးတားကန်တာလို့အဲ့လိုမကန်နဲ့ဒီလိုကလာပြည့်ပြဲကွာဘယ်လာလဲရှော့ပဲကျွန်တော်ဆက်လာတော့ရောချုပ်ကြီးတို့ဆက်တက်တယ်လို့ Okay ကျွန်တော်လည်းဘွဲတို့မလာပါဘူးလေနော်ဘွဲတို့ဘွဲတက်ကတူတကူအရှိစစ်ပင်မှမလာရှန်တဲ့ဤဘက်မှလာရှန်တဲ့ဤမှာရှန်တဲ့ဤမှာချင်းခွင်းဖောက်နေလို့ကြားပါတယ်နော်အလုံးရှုပ်နေလို့ပါသူချင်းခွင်းနေတော့ဖောက်နေပါတယ်အဲ့လိုများပါဗျာ။ဒီကအကဲတွေကရှိုးလေးကတည်းကပြည့်တယ်ဗျာ။ဟုတ်ပါရဲ့။ဘယ်ကောင်ကဒေးဆိုနေလဲ။ဒေးကြီးပါလေဗျာ။ဘုံခတ်ဘူးလား။ဖေးတော့ညာခတ်တယ်။လက်7ပဲမှာ။ဒါပြည့်ဖွင့်ပေးရင်ခတ်တယ်။ဒါလေးရိုးထိုးကြ။အာလက်ပတ်ကြီးရိုးတော့ရိုးထားလားနော်။ရိုးကထိုးလားနော်။ဟိုကြီးကလည်းခါပါလို့ကုန်းနေရတယ်မဟုတ်ပါဘူးခါကုန်းတာမဟုတ်ပါဘူးဘုရားပုံမှန်ပဲတိုင်ပါသူကသူအရက်ရှိတဲ့ကကျတော့သူကကော်မလီကလည်းသူ့လက်ပုတ်နေတယ်တော့ပါတယ်ဟာဟာကန်တော့တွေ့နေသူကခါကိုင်းလို့ဖြစ်သွားတယ်ဆရာလေးကအကောင်ကဆိုင်းဆိုင်းကောင်ဆရာလေးဖောင်းထုတ်ထုတ်ပြေကိုဆရာယူတာပါလေးကျွန်တော်တက်က48နဲ့ရောက်နေပါပြီအဲ့သူတို့လည်းပြောတာလောသူတို့လည်းပတ်စံကုန်ခံပြီးရေးရတယ်ရေးပြီးကျွန်တော်ဆဲတာနဲ့ပန်းပါကျွန်တော်ဒီကောတော့ဒီကောမတင်ဘူးဒီကောရှစ်ရောက်ပါဘယ်လိုလောက်တာအမှတ်တိတ်กว่าတာမဟုတ်ဘူးဘယ်လိုလဲဘယ်ကြီးတော့တော်တော်များများလာတော့ကဘူးတော့မလဲတာဗျခေါ်ကြီးဆိုတာပြလိုက်ဆမ်းပါကွာမင်းငါတို့ဟိုမှာခတ်တော့ကသူ့ရမှာအေးသားရအခွင့်ဆိုမှာရတော့ဘုကောအဲ့လိုင်းပေါ်ကိုကြာမှာပဲပြေပြေအားကန်တာလို့အဲ့ကောင်မညှဘူးလေခလာဖိုက်တာပေါလာနဲ့ဆောင်းတယ်ဒီကဲတော့ဟောပါဘာလဲနောက်ထောင်းပါကိုယ်စာရဖတ်လို့မရဘူးကိုယ်ကောင်းလေကောင်းလေကောဘာစာရမတ်တော့1 8ပါဗျာနော်ခေါ်ကြီးကိုစာပဲပေါက်သွားတယ်ဗျာနော်3မှတ်3မှတ်အမှန်ကတော့သုံးမှတ်ပဲကွာသေးတယ်ဗျာနော်ဝမ်အိပ်ပါဟုတ်ပါရဲ့ကျွန်တော်ကျွန်တော်စောက်ကြပါဘူးဘယ်လိုလဲအများကြီးရာသက်ကနေတော့ဟယ်လိုဟယ်လိုဟုတ်ကျွန်တော်တော့ပြင်မတပိုင်းမဲ့လေကိုမိုးရောရရရရလေဘာမှဖြူအေးဆေးမှကျွန်တော်ကားလေးနဲ့သွားမယ်လေတက်တော့ဟိုနေ့ဖြစ်လဲနောက်နေ့သွားလဲရရလေဘာမှဖြူကူမို့ကြောဟုတ်အဲကျွန်တော်တော့မသိသေးဘူးလေကူမို့ကြောရရကျွန်တော်သူတို့ကကားမစီသင်ရသေးဘူးအတက်ကြီးဝဲဆိုတော့ဟိုမလေးကဘယ်စိတ်ဝင်လာလဲငငယ်ကြောကြောလေးတွေပဲစိတ်ဝင်လာအဲ့မအဲ့မအေးဆေးအေးဆေးနောက်ရက်မှသွားလဲရရမနေ့ဖြန်လို့အေးဆေးလုပ်လိုက်လေရဆိုโอเคป่ะโอเคโอเคกุมุจังจนเอาบาผู่หนีไก่ไปกุมุจังเนี่ยเอาตั้วลงอย่าเลยขันวันกูอีโอเคป่ะโอเคโอเคมึงจะเปลี่ยนได้ป่ะ48ละพี่ดีว่ะครับครับเล่91มาจนก็เลยเรียกลงไปลงไปเลยสิชิกระแทงยาพี่ว่ะมีว่ะพี่ขออีขออีเฮ้ยชิกระแทงยาว่ะงงยาว่ะလက်တဝမ်းမှာဟုတ်တယ်ဘာကြီးကထိုင်းရွာပါပြီနော်ဘူတော့ဘာကြီးမရှိတော့ခေါ်ကြီးပေါ့ယူလေးလေးခေါ်ကြီးခေါ်ကြီးကမကလောက်ဘူးလေခေါ်ကြီးကအစိုးရကြောင့်ကတ်ကပ်ဘူးဟေးဝေးပါလေဒီကြောက်ွေးတစ်ချက်ဆယ်ပြီးတော့ဝေးပါလေဗျာလုံးလာနေကိုယ်ဆဲသွားတာကောင်းတယ်ဒါပေမဲ့အကြွေးကိုနည်းနည်းညံ့သွားတာဘေးကိုကုတ်လို့လိုက်တာဘာလို့လဲဘာတူရလဲဘာလို့လဲဘုံကလို့လဲလုံးလာတော့ပဲလို့ဟုတ်ဒီဘုံကလေဘုဒ္ဓဘုဒ္ဓဘုဒ္ဓဆိုတီတာမဟုတ်ဘူးတီဆိုတီနဲ့ဆန်ဘုထွေးလားကာကီနဲ့ကျင်းနဲ့ဘုကပဲရှိရလေဟုတ်ကဲ့တော်စင်ညက်ပြသွားပါပြီကျွန်တော်ဒီနေ့ညက်ပါလားဒီစားသားဆိုင်မှာတော့မှရှော်ပြီးပါပြီ။ပြောင်းငကျဲမကားတော့တာလား။
โอเคตะเจ็มกะซ่าတော့ပါဗျာเนาะตะเจ็มမစကားတော့တာမကားတော့ဘူးလားဒီနေပါလေตะเจ็มอ่ะတကယ်တော့သူအမြင်ဖြစ်တာလေဆိုတော့ဒီလိုပြောလို့ကုလသမဂ္ဂဓာတ်လေဆိုတော့အခက်မတင်ပါလေလက်စီစုဝမ်းပါလောက်ပါပဲဘောကြီးစားပြီးတော့ပေါက်သွားပြီဗျအမှတ် 1 over ကိုကျော်စင်ဟိုဘက်ကဘယ်သူတွေဆိုတော့နေပြည်တော်ကပါအောင်ကြီးတဲ့မှန်လေလေတော့နေမတ်တူပါပြီဗျတေချာရိုက်ပေးပါလေညောင်းလာပြီကိုရဲကိုထပ်ပါရဲ့တော့သေးသေးလို့မကြည့်ဘူးလားအဲပြည့်ဝတော့မကြည့်ဘူးလားဒီစီနေကြမ်းတော့စီမလာပြန်ပါကျောင်းဆရာဘက်ကလေဘယ်9000လိုက်လို့ရလားလာလို့ရပါတယ်ဒီမှာဆိုတော့ကိုရဲကျောင်းသားကone over อ๋อกูตรุอ่ะเอถ่าไล่บ่เนาะจังเดียวมงบัวนี่တော့แหละบ้ามาหุบมาหมด one over ซาบิชิมมาเปียเนาะอะลูกเราอธิกชิมบัวโล่นน่ะဖြစ်တဲ့အတွက်เนาะชิมบัวကိုကြည့်ပါငပိုင်းဘယ်ကငပိုင်းပြောင်းနေရွာมาလားမတိရထိုင်းမာလာနော်အဲ့ဒါတမှုမေးလိုက်ပါလေ1 over service ချိန်ပါဗျာနော်အဲမိုးလေးဝသားကတော့ရာသီဥတုကတော့ကိုယ့်ဘက်ပါတယ်လို့ပြောရမလားမသိဘူးနော်ဘိုးကတော့နည်းအုပ်လာပြီဗျာကျောင်းကြီးတို့ခေါ်ရီဟုတ်တယ်တောင်းမပါဘူးဗျာ2 ဝဲမှာခေါ်ရီရတော့ကိုကြီးဆိုရတဲ့စာပေကတော့လုံးလုံးလာပြီပြန်ပြီနော်2 1ဝေးပါလေဗျစာပေချိန်ပါနေပြီးတော့အမှန်လေးစာပေထုံးမှပြပါလေဗျ1 2စာပေချိန်ပါ2 1ပါဗျချစ်ချင်းချစ်လိုက်ပါ။အော်ဒေါ်ကြီးတို့တူတူကတော့ဝမ်းပါတယ်နော်ဒေါ်ကြီးတို့ဝေါ်ကြီးတို့မှတ်တာပါဘူး။တူဝမ်းပါဒီပွဲကတော့ဘေးကျင်းနေထွက်တယ်ဗျာနော်ဒီပွဲမှာ။အော်ဖို့ပွားလို့ခေါ်ပါတော့ဟုတ်ကဲ့။ဖို့ပွား။ကောင်းပါရဲ့နော်မှန်လေးထိန်းထားတာ။ကျွန်တော်အင်္ဂလိပ်စာတက်တာ။ဘော်ကြီးထွက်ကပါ။အားလည်းကြည့်ရှိတယ်။ကွင်းနေကွင်းနေ။ဖို့ပွား။စာပေချိန်မ1 2ပါဗျချစ်လို့ရပါတယ်ပေါင်းတယ်တိုင်းမှန်တယ်တိုင်းမှန်တယ်စစ်ကလက်တပူးရမယ်အဲစမ်းတိုင်းဆရာလေးဖန်ကျေးဇူးပါညီနော်ပေါက်ဆရာလားလို့အဲ့လောက်စားပေနဲ့မညာဘူးနော်ဆရာလေးเออตีฮะซอยโหเนี่ยนี่เนาะ39กว่ามาเนาะเดี๋ยวตะกงสตองแลสตองแลหมัดไต่มาซินไล่บาซีรีแม่มาไอ้อันนี้ไปไฉนง้าไล่เนาะ39ชิงกวินซอเกยีตะมาไล่ตีบาเรอ่ะค่ะตัสซี่ตัสซี่จะ385แล้วบลูกาเลยมา385ดูเลยဘလိုပါတော့လမ်းပိတ်နေတစ်ချက်ဖဲ့ပေးလိုက်ပါအောင်နော်ဘိုးကြီးတို့ကဒီတော့စားရက်တော့စီးမဲ့ကြောင်းနဲ့ဟဲ့လားလမ်းမပေါ်ကြတာနော်လမ်းမပေါ်ကိုင်းနေဝင်ရချင်လို့လားဒီစေဟုတ်လာပဲကွာအမတ်တူတူရောပါဘုကန်းနေပါလားနံပါတ်5ပဲဟာပလိုပေါင်းနဲ့ဟိုနေဗိုက်တိုင်းတခြားစီပဲမင်္ဂလာပါအားလုံးပဲเนาะကျွန်တော်ပြိတက်တယောက်ချင်းစီတိုင်းကျေးဇူးအများကြီးတင်ပါတယ်အပေးတဲ့အတွက်ဟာကိုယ်တော့ချန်နာလိုက်တယ်မတ်တူပါဗျာ2 over ပါဗျာเนาะတကယ်ကန်တာဟိုကလည်းเนาะဟုတ်ကဲ့ပါကုတူရရေเนาะအဲတော်တယောက်အမုန်းပွားတာအကောင်းဆုံးပါဗျာเนาะကျွန်တော်တို့ကတော့အမုန်းပွားပါဘူးအားလုံးပါเนาะအဆင်ပြေတယ်လို့ပဲအားလုံးဆက်ဆက်ပါတယ်ဗျာဟုတ်လဲဆိုဒီကျွန်တော်ချင်းလောက်ကဆိုတာဟိုနေပယ်တေးတေးလေးတခုပါတယ်เนาะအားလုံးပဲတနေ့မို့တနေ့တနေ့ရမို့ဒီကွင်းမို့ဟိုကွင်းဟိုကွင်းမို့အကုန်လုံးဟိုကွင်းတွေ့နေရเนาะဒူအောစာပဲချိန်ပါဗျာเนาะကန်တယ်ဟိုကလည်းเนาะမညာဘူးဗျ
ကျောင်းဆရာအရှင်းပြောက်ပြီလားဆိုတော့အတမာတော့နည်းနည်းကြံ့နေရတော့ကျွန်မနေ့ကတွေ့ရတော့ခဏစီးပြီးတော့ခက်လို့ရရင်နော်အတမာတော့တက်နေပြီစားပဲချိန်မှာ2 all ပါဗျာအဲဦးကင်းမင်္ဂလာပါဦးကင်းပျောက်တယ်နော်ဖုံးပြန်ခေါ်တော့မကင်ဘူးဦးကင်းတို့ရက်ဆက်တယ်လို့ဟာကိုကြိုက်တဲ့လူအားပေးပါအမှတ်တက်သွားပြီဗျခေါ်ကြီးစမှာစားပေးပေါက်သွားတယ်ဟုတ်တူပါပေါ်ရတော့ကြည့်ကောင်းသွားပြီဗျာနော်တူပါဟုတ်တယ်ချစ်တဲ့စကားပဲပြောတော့ပူအစင်ပြရအောင်နော်တူဟုတ်ပါအဲကောင်ကျော်ထွေးအတိတ်တော့မလာဘူးမလာဘူးဆိုအတိတ်တော့လည်းဟိုကလေသုံးကောင်ချင်းခွင်းဆောင်နေတယ်သူတို့လည်းအဲ့မှာမအားလက်တာဖြစ်မယ်နော်သူတို့လည်းဒီပိုင်းချင်းပွဲလည်းမရှိသေးဘူးဆိုတော့ကွင်းကိုပြဖို့တည်းမိုးကလည်းမိုးတွေဆိုတော့ကွင်းကိုမြင်မြန်ပြအောင်ဆောင်နေကြဖြစ်မယ် That all စဉ်းစားရပြန်နော်ဖောင်းသွားတယ်ဗျအောင်ကြီးကတော့အဲအော်ဒီကနေတာပိုက်နဲ့ဒီပါလို့ပါဆရာလေးတို့ကဟောအမှတ်ကိုသေချာလုပ်လိုက်ရနော်ကျွန်တော်မညောင်းတော့ဘူးညောင်းတကုန်30ရရက်ကုန်ပါလက် over ပါဗျာနော်ဘုစုံပဲလမ်းမပေါ်မှာပါနော်ဘုစုံမလမ်းနဲ့ဝင်လာလို့ရှိရင်ချင်းကိုတွေ့ပါဟေးကောင်းလိုက်တော့ပိုက်နဲ့တွေ့ပါလား15မှတ်ပါဗျာနော်ရန်ကုန်မှာ16မှတ်မခတ်ပါဘူးမန္တလေးမှာလား16မှတ်ပါဗျာနော်ဟုတ်ကဲ့နေရန်ကုန်မှာတော့15မှတ်ဂိမ်းမှာပါတယ်နေဝင်ကျွန်တော်တော့တော်ညောင်းနေဗျာခိုင်းလည်းနားလိုက်ထိုးတယ်မှာထိုးတယ်မှာတွတ်တွတ်လေးဘယ်လိုလဲဆိုင်မှာတွတ်လိုက်တယ်ဟဲ့ခေါ်ကြီးอ่ะခေါ်ကြီးအဲ့လိုင်းဝင်ပေါက်တယ်မင်းထိုးနေရလိုင်းမဲတို့ဘယ်လိုလဲဆိုင်မှာကျွန်တော်ခေါ်ကြီးထိုင်တယ်ခေါ်ကြီးကနေကျွန်တော်တွေ့နေထိုင်နေပါဘယ်လိုတွတ်လဲဟေးဝါလာကတော့လိုနေတယ်ဟုတ်ပါရဲ့ခေါ်ကြီးခေါ်ကြီးလည်းခေါ်ကြီးရောလိုရတယ်ခေါ်ကြီးရောပြီးတော့ဘီဗျခေါ်ကြီးခေါ်ကြီးဟုတ်ပါပါဒီဘက်ပဲကျူးပါဦး။ဒီကနေ့အစာကြီးတော့ဒီနေ့ဒီဘက်နဲ့ပတ်ထားခဲ့ပါလေ။တော့။ဟုတ်ဘယ်ဖက်ကြည့်တာလဲ။ဥပြန်တော့ဥပြန်ရ။ဟုတ်ဘယ်ပြင်းနေတယ်ပြောနေပါ။မြင်းမြတ်ကျော်ဥပြန်ကိုနာမည်ခေါ်ခိုင်းနေ။ဒီတို့ရောက်တယ်။မြင်းမြတ်ကျော်ဥပ္ပောင်းလာမျိုးဟုတ်ကဲ့ပါကိုမဟုတ်ပါလေကျွန်တော်တော့ comment တွေမြင်တိချာအကုန်ဖြေပေးတယ်ဗျာနော်ဒါပေမဲ့ကျွန်တော်မဖြေချင်တဲ့ comment တွေမြင်လဲကျွန်တော်မဖြေဘူးကျွန်တော်ဒါပွင့်လင်းပြောတာအားလုံးနော်ရှိပါဗျာကျော်ထွန်းကိုမင်းတော့မရှိတာတရားတော့ရှိတယ်ဟုတ်ပါလေသူတပည့်မဲလက်ဝဲမှာမဲလေးရှိပါလေမဲကောင်းပါလေကွာအဲ့လိုကဘလို့ကြောက်ရလဲလို့ကျိုးဝင်တင်ပြီးတော့ပြောတယ်မြန်မြန်ကျိုးဟုတ်ကဲ့ပါကျိုးတော့ဒီမိပါလို့ဗျာနော်ဟေးကိုယ်ကောင်းနေစားပဲပြောင်းနှုတ်လဲဗျဟုတ်ဟုတ်တယ်ဒူးလက်ပါဒူးလက်ပါနော်ဟုတ်တယ်ဘောကြီးဆိုးဆိုးဆရာလေစားပဲချိန်မှာလက်တူးပါဗျအောင်ကြီးမှန်လေးဝါတုတ်ပါဟုတ်တယ်မရောလေလက်တူးပါလူတွေဆရာလေးနဲ့ခေါ်ကြီးကတော့ဂျာချင်းတစ်လုံးကိုလူပြီးတမှတ်ပေးလိုက်ပြီဗျအမှတ်1 2ပါဖိုက်တာနေရာမှာလေကီတီတို့မှာတက်ပါနေတယ်အေးဘယ်တန်ရောက်လို့အေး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 အမှတ်2 2 over အမှတ်2ပါညာနော်နေပြီးတော့အမှန်လေးရဝတ်တုတ်လေးရဒီဘက်အောင်ကြီးဘဖိုက်တာတော့နော်ဒီကပါပါလို့ပြန်လို့ကဘယ်ပြောက်သွားလဲဆိုတော့ကျွန်တော်တို့လည်းတောင်ဘက်မရောက်တာကြာလို့ဘယ်ရောက်လဲကျွန်တော်လည်းမသိဘူးဗျဒီမှာခလေးထိတ်နေလားမသိဘူးနေပြီးတော့ရအောင်ကြီးတယ်နော်နေပြီးတော့ရွာဘက်ကစားပဲချိန်မှာ2 all ပါဗျာနော်တွဲ all ပါအဲဘာကြီးအထိုင်းရောက်သွားပြီနော်ထိုင်းပြန်သွားပြီကျောင်းဆရာရဲ့ချုပ်တလုံးပေါက်တယ်ဗျဟုတ်သူပါ
ဘလောက်ကြေးလဲဆိုကြေးရတော့အဲနဲတယ်ဗျာဒီဘွယ်ကြေးများဆိုမဲ့အဲ့လောက်အများကြီးမဟုတ်ဒီမှာဆက်ခတ်တဲ့ပွဲဆိုတော့နော်ဟုတ်တယ်စိုက်ကြတာလေဆရာလေးကလည်းစိုက်ကြတဲ့ဟာ तू ဘလို့ဖမ်းမလဲငါမှစိုက်ရကိန်းနဲ့ပွဲကျွန်တော်မသိဘူးပြကျွန်တော်တည်ထားတဲ့ပွဲတွေမဟုတ်ဘူးနော်ကျွန်တော်လည်းပွဲလည်းမတည်တဲ့အတွက်ပွဲဖြစ်ကျွန်တော်တင်ပေးပါမယ်လိုင်းပေါ်အောင်နော်ဟုတ်ဩရတကယ်တစေကားကိုကြည့်နေရဆိုပါပဲအဲဘာကြီးထိုင်းမှာလည်းချင်းနေခက်မှာပါဘာကြီးပွဲတွေလွှင့်မှာပါနော်ပကြောချင်းမြင်လို့သူတို့ပါတော့နော်ဟုတ်ဩပါဆရာလေးနော်ချင်းကွန်မရောက်တာဟုတ်အောင်ပါဗျာနော်အမှတ်ကတော့နှစ်မှတ်ရရလို့တော့ဂိမ်းတော့မှဖြစ်တဲ့တွေ့နော်တကယ်မိုးတဲ့ရေတဲ့တွေရောက်နေပြီဗျာနော်ဟုတ်ပါတယ်ဒါလာမိုးပွားလေးရကြတယ်စားပစ်ကတော့အဓိကစကားပြောမှာဗျာကောင်းပါတယ်နော်ဝါတုတ်လေးစားပစ်ကိုနော်ရှစ်ပြီးဖြုတ်ချတာလားတွေ့လေးနဲ့ဟုတ်အောင်ပါကိုကြီးစားပေးပါဗျာနော်မိုးပွားလေးတော့ကြလာပြီပွဲရလဲပြီးဆုံးကန်နေပါပြီဖြစ်ပါတယ်ပလေးတက်ရလာအားပေးရနော်ဒီမှာနှိမ့်တိုင်းရှိတယ်39ကွင်မှာဒီဘက်နောက်တွေရောနော်ဒါအကုန်လုံးလာအားပေးကြတာကျောင်းသားလေးတော့ရှိပါတယ်ထိုင်းမပြန်သေးဘူးနော်ဟုတ်ဩပါထိုင်းပြောင်းသွားတာမဟုတ်ဘာကြီးကထိုင်းပြန်သွားတာနော်ဟေးရဟေးနော်အအောင်ဆိုင်လေဒီကိုဒီကိုအအောင်ဆိုင်လေဒီလိုဘေးကိုအအောင်ဆိုင်နေအောင်စာပစ်ချိန်မှာဟုတ်ဩပါဗျာနော်ဒါစာပစ်ပေါ်တဲ့လူကတော့နိုင်ဖို့များသွားပြီဗျာနော်တချင်တော့တိတ်မကောင်းနှစ်ဖက်လုံးကတော့တတ်နိုင်တယ်ဆိုတော့စာပဲချင်းဟုတ်အော်ပါဒါပါအကြောင်းဆရာနဲ့မိတ်ဆက်လို့ရအကုန်ရတယ်နော်အကြောင်းဆရာအဲကိုစီသူဒိညာနေနေကောင်းပါခင်ကျွန်တော်ဆေးရောတောက်နေသေးတယ်နော်ဒီအကြောင်းလေးနဲ့နာနေသေးတော့စာပဲချင်းဟုတ်အော်ပါဗျာမိုးပွားလေးတော့စတင်ပြီးတော့ကြာလာပြီဗျာနော်စာပစ်ချိန်မှာကျောင်းဆရာစာပစ်ပြောင်းထုတ်မယ်ဗျာနော်တေးကားမဟုတ်တစေကားဟိုးရောချတော့မဟုတ်ဆရာလေးပြလိုက်ဆရာလေးချုပ်တွေပြလိုက်တော့ထောက်တာဟေးကောင်းပါလေဗျာနော်ဆရာလေးကတော့သူ့ရဲ့ချုပ်နဲ့ထောက်ပြီးတော့ဘုရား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 ဟုတ်ပွိုင်ပါဗျဟုတ်ပွိုင်ပါဟုတ်ပွိုင်ပါဘိုးကအော်လာပြီကွာဟုတ်ကဲ့ကိုလာအေးဟုတ်ပါလေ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 အဲဘောစီလာရဲ့နောက်ဆုံးစားပေးဖြစ်မလားအမေ
Gorgon, Gorgon. Hope by my Sabbath team of Come on, a point over to get danger lower or Yoshido live, you know? Yeah, get Chico and any other good, you know? Say, Jimbo, you know? Kunagaro, who own it, Madusin, I will put a point on your dog, you know? Point over. Sabe, say my point over. Koi sabi dia lo cia me dia no. Koi ya god koi ya sabi dia. Sabi koi te dia no. Koi ya lo xian chou la dia no sabi gu. Point over. Watu chou me dia no. Nung eli me ke kau ma le. Sabi dia lor, nak pelau sih tu ni apa ya no? Sabi bawa elu naya si mafir balik ya. Okay, ye ciri dulu ni ba. Sabi cima point over ya no? Nak pelau no sabi dia ke sih tu ni ya no? Na na song lo me. Sabi bawa dia luar lor, naya si mafir balik. Point over. Sabi cima jang xia lor, na song. Sabi tu me bia. Point over. Hey. Don't say I told it all. Now you are it, no? Don't say I tell you. เจ้าแค่ว่าเลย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 เจ้าแค่
ဒါဆက်ပွဲလည်းဖြစ်အောင်ပါပါဒါဒီနေ့ကစားသမားကြီးဆက်ပြီးတော့ခက်မှာចောင်းဆရာခေါ်ကြီးကတော့ဂျူးစင်ပြီးတော့ဖန်ဟောတဲထိတ်ရင်ဖုံနဲ့ကြည်ရတာပဲเนาะပရိသတ်တွေအတွက်အားလုံးပဲရသတစ်ခုဖြစ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျာမိုးလဲရွာလာဖြစ်တဲ့အတွက်ကျွန်တော်လိုက်လေးကိုရနာဝင်ပြုပါအားလုံးကိုကျွန်တော်ရဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ဗျာเนาะလက်ပြန်မန္တလေးကိုလာမယ်အားလုံးစုံကြမယ်မန္တလေးမှာ